ငါဟင်းမကြိုက်တဲ့လူတွေရှိကြလားရှင်ငငယ်တော့ကဆိုရင်အိမ်မှာမမေငါဟင်းချက်ရင်ကြီးကြပြီးတော့မစားဖြစ်ခဲ့ပြင်မဲ့အသက်ကြီးလာတော့ခုလိုနန်းနန်းပင်နိုင်ချင်းလေးနဲ့ထည့်ချက်ထားတဲ့ငါဟင်းရချိုချိုလေးကအကြိုက်ဆုံးဟင်းတစ်ခွက်ဖြစ်လာခဲ့ပါတယ်ဒီနေ့လည်းဈေးထဲမှာငမြဲပိုက်သားလေးတွေတွေ့ရနဲ့ငါဟင်းချိုလေးချက်စားဖြစ်ခဲ့ပါတယ်ထုံးစံတိုင်းငမြဲသားတွေကိုစားစလုံးလေးနဲ့ထားပေးပါတယ်ချွတ်တုံချွတ်တုံမျိုးကိုအနီအဝါမုံလေးနဲ့စီတက်ပြီးတော့ခရမ်းကျင်လေးပါကြည်အောင်လို့လုံးချက်လေးချက်ထားပေးပါမယ်။ဒီကလေးကြည်လာပြီဆိုရင်တော့ခုနကအရသာနဲ့ထားတဲ့ငါးလေးထည့်ပါမယ်။ငါးလေးပူချိုသွားအောင်လို့အရသာမုံလေးအနည်းငယ်နဲ့စားလေးထည့်ပေးပါမယ်။တကယ်တော့အသက်ကြီးလာရင်ကိုမကြိုက်ဘူးထင်ထားတဲ့အစားအစာတွေတောင်အကြိုက်ဆုံးဖြစ်လာတတ်တာပဲနော်။အနက်လေးလည်းအရမ်းမွေးလာပြီးတော့စီလေးရေးလေးအချင်းလေးမှနိုင်ပင်နိုင်ချင်းလေးနဲ့ငရုတ်သီးစိမ့်လေးခတ်ထားပေးပါမယ်။နန်းနန်းပင်နဲ့မွေမွေလေးနဲ့အရရတာရှိပြီးထမင်းမိတ်စီတဲ့ဟင်းလေးမို့စားရင်နဲ့ငယ်ကလေးကမကြိုက်ခင်မိရကိုတောင်းနာရမိပါတယ်။နောက်ဗီဒီယိုမှာလည်းဗာလေးတွေချက်ဖြစ်မယ်ဆိုတာကိုစောင့်မျှော်ကြည့်ရှုကြပါအောင်နော်။